ထာတလီတော်လည်းအခုကာလတကယ်တော်လိုင်းကာလဟုတ်ရဲ့လားလို့တန်တရားရှိလာပါတယ်ဘာလို့လဲဆိုတော့လူတွေကပုံမှန်လို့ပြန်ဖြစ်ကုန်ကြလို့ပါအဲ့လိုပုံမှန်ဖြစ်နေတဲ့လူတွေတဲမှာစူပြေလဲပါပါတယ်ဘောကဒီတိုင်းဆိုပြင်းစရာကြီးလေတော်လိုင်းကာလဆိုပြီးရှေးခေတ်အိန္ဒိယမူဆိုးမာတွေလို့အိမ်ထဲကနေအိမ်ပြင်မထွက်ဘဲနေရမှာလားဘယ်နေလို့ရမလဲအလုတ်ကိုင်းနေရှိတယ်လူမှုရေးတွေရှိတယ်စားဖို့တောက်ဖို့လည်းလုံးပန်းရသေးတယ်ကိုစားဖို့မှကိုမချိုင်ဘူးဘူးမှလည်းလာကြွေးမှာမဟုတ်ဘူးစားစရာမရှိတော့မှအပြင်ထွက်တောင်းစားရအောင်လဲအကုန်လုံးကအဆင်ပြေနေတာမဟုတ်ဘူးပြီးတော့တောင်းစားရတာလည်းပင်ပန်းတာပြီးတော့ပုံမှန်လှုပ်လေးအပြင်ထွက်လှုပ်နေတာကပိုသက်တာသေးတယ်မလားဒါရင်ပဲကမလဲပုံမှန်လိုပဲအလုတ်တွေလှုပ်နေတော့ပင်ပန်းနေဒီတော့ပိတ်ရက်တွေမှာမိသားစုနဲ့အပြင်သွားခြင်းနဲ့ရှောက်သွားရှောက်စားခြင်းနဲ့ဟိုနာဘုံပေါက်တယ်ဒီနာပြစ်ခတ်တယ်ဆိုရင်လည်းအိုက်ပတ်ဝန်းကျင်ကိုရှောင်သွားလိုက်ရတာပေါ့ပြီးတော့ပိတ်ရက်ရှင်ပန်းဖြည့်ခီးကလည်းထွက်ခြင်းသေးတယ်ဗျာဘူးလေးကလည်းသွားခြင်းသေးတယ်အဲ့လိုသွားမှလည်းအပန်းပြင်းမယ်ပြီးတော့ကိုသွားတဲ့ဒေသကလူတွေလည်းကိုတွေကြောက်အလုတ်ကိုင်းနေရဈေးတွေလည်းရောင်းရသူတို့လည်းအဆင်ပြေကိုတို့လည်းအဆင်ပြေပေါ့လို့မဆိုပြင်းစရာကြီးဖြစ်နေမှာပေါ့အပြင်ရောက်နေတဲ့လူတွေကတော့ပြောကြတယ်ညီမပြည်ထဲမှာနေပြီးပုံမှန်ဖြစ်သလိုမနေပါနဲ့ရာရာနီးနဲ့တော်လန်ပါတဲ့လူမဆိုင်နိုင်ငွေဆိုင်လူတွေလည်းရာရာနီးနဲ့တော်လန်ခဲ့ကြတာပဲငွေတွေလည်းစိုက်ခဲ့ကြတာပဲဘဏ်အကောင့်တွေအပိတ်ခံရအဟုပြေးရဒီပြေးရအဖက်ခံရနဲ့ဖြစ်ပေမဲ့ကြံတဲ့လူတွေလည်းရာရာနီးလန်နဲ့ထောက်ပံ့နေကြတာပဲမဟုတ်လားဒါပေမဲ့ပြည်တွင်းကလူတွေဟာပြည်ပရောက်နေတဲ့လူတွေလို့တော့ online ပေါ်တက်တက်ပြီးမကြွယ်နိုင်ဘူးပေါ့လေကြွယ်ရင်လည်းအဖက်ခံရတာကိုအဲ့တော့ကိုလောက်တာလူမသိဘူးလူမသိတော့ဘာဖြစ်လဲဆိုရင်ဆရာကြီးတွေဩဝါဒကိုခံယူရတာပေါ့တော်လိုင်းကာလာတွင်ပုံမှန်လိုမနေတင်ကြောင်းအပြင်ထွက်လျင်အန်ရရှိကြောင်းမိမိတို့မှနိုင်ငံများရောက်ရှိနေပြီးအခက်အခဲများကြားမှတော်လိုင်းကိုကူညီလျက်ရှိကြောင်းပြည်တွင်းနေပြည်သူများမှအခုလိုပျော်ပါးနေသဖြင့်မိမိတို့မှတော်လိုင်းကိုစိတ်ပြတ်မိကြောင်းတော်လိုင်းမအောင်မြင်သည်မှာမိမိတို့နဲ့မဆိုင်ပဲပြည်တွင်းနေသူများကြောင်းသာဖြစ်ကြောင်းအဲ့လိုမျိုးအဝေးကနေဩဝါဒတွေလှန့်လှန့်ချွေကြတာပေါ့လေအဲ့လိုမျိုးဆရာကြီးလုံနေသူအများစုကတော့သူတို့ရောက်နေတဲ့နိုင်ငံတွေမှာပုံမှန်လိုသွားလာစားတောက်နေတာကိုတွေ့နေရတာပါပဲသူတို့လည်းပျော်ပွဲရှင်ပွဲတွေသွားနေတာပဲလုံနေတာပဲပေးရရှိဒီမှာလဲလေပတ်သွားလာနေကြတာပဲပြီးတော့သွားလာစားတောက်နေပုံတွေကိုလဲ online ပေါ်တင်တဲ့သူကတင်စာရီတင်တဲ့သူကတင်ဒါတွေမကသေးပါဘူးသူတို့ရောက်နေတဲ့နိုင်ငံရဲ့အစားအသောက် blogger လို့သူလို့ကြီးသွား blogger လို့သူလို့အစားတွေကနိုင်ငံရေး blogger ဖြစ်ပြီးသားဆိုတော့အခြားဘာ blogger လို့လို့သူတို့အတွက်သိမ့်မခတ်တော့ဘူးလေဒါပေမဲ့ပြည်တွင်းနေပြည်သူတွေကိုတော့မသွားနဲ့မစားနဲ့ပြောမနေနဲ့အတိုင်းမီကစင့်အာနာရှင်လက်အောင်မှာဘာညာပေါ့စားကတော့ပြည်တွင်းနေပြည်သူတွေလည်းလိုက်နာပါတယ်လူအဲမှာသွားတယ်လူအဲမှာစားတယ်ပျော်ပွဲရှင်ပွဲတွေဆိုလည်းမနစ်ကတည်းကလုံးဘာမှမလုပ်တာတော်လိုင်းကြီးကိုစောင်းခဲ့ကြတာပဲပြည်ပရောက်ဆရာကြီးတွေစကားကိုနားထောင်ခဲ့ကြတာပဲဆရာကြီးတွေစကားနားထောင်ပြီးအိန္ဒိယကမုတ်ဆိုးမှလို့ဘဲမှမထွက်ပဲနေခဲ့ကြတာပဲဒါပေမဲ့ဆရာကြီးတွေကတော့ပြည်ပမှာပျော်ပြူးနေကြတာပဲမဟုတ်လားဇာတိထဲမှာတော့အိန္ဒာတန့်ရင်ဖင်ဆေးဖို့ရေမရှိတာဘလောက်ခက်ခဲကြောင်ရေးကြမင်းမသိရင်မြန်မာပြည်ကတူတွေကိုပဲအီကုန်းတို့ခုနောင်လို့ဖို့ပို့ပေးရမလို့လို့သူတို့ကတော့နိုင်ငံသားမှာလုံလုံကြုံကြုံနဲ့ပျော်မြူးနေပြီးမြန်မာပြည်ကလူတွေကတော့မလုံမကြုံနဲ့မလို့ပုံမှန်လေးလူတော့မနေရတော့ဘူးလေလားဒီကြားတဲ့ပုံမှန်လူနေသူတွေကိုလောက်ကြံမှုထိပါသွေးထိုးတာတွေပါရှိလာတယ်။ဒီမှာပေါ့အပြင်ထွက်တာကိုထိမှာပေါ့ပုံမှန်လူနေတာကိုဆိုပြီးခံရတဲ့လူတွေကိုအပြစ်တင်လာတဲ့အထိလောက်လာတယ်။လူတွေကတယောက်နဲ့တယောက်အသိဉာဏ်တူကြတာမဟုတ်ဘူး။အချို့ကလည်းအသိပညာအားနေတယ်တွေးခေါ်မှုအားနေတယ်အဲ့လိုမျိုးကိုစစ်တပ်ထဲကလူတွေမှလည်းတွေးရသလိုတော်လိုင်းသမားအချို့လည်းရှိတာပဲအဲ့ခါအချို့သွေးထိုးမှုတွေကိုနားယောင်သွားတဲ့အခါမျိုးရှိတတ်တယ်။ဘာမှမဆိုင်တဲ့ပြည်သူတွေ၊ပန်းညံသွားနေတဲ့ပြည်သူတွေ၊ဖျားသွားနေတဲ့ပြည်သူတွေကိုတတ်ပါဆိုတဲ့လှုံ့ဆော်မှုမျိုးတွေကိုသူတို့တွေနားယောင်သွားနိုင်တယ်။အဲ့ဒါကိုနားယောင်သွားရင်တော့လူကြားတဲ့ဘုံခွဲမှုတွေ၊လူကြားတဲ့တနက်ပြစ်မှုတွေပါဖြစ်လာနိုင်တယ်။အဲ့ခါတော်လှန်ရေးကအမဲဆက်ထင်းပြီးအခုတော့လုံနေပြီလားမသိဘူး။အဲ့တော့မပြောချင်ပဲပြောရရင်အဲ့ခါအစ္စလာမစ်အစွန်းရောက်တွေလိုတာလီဘန်တွေလိုမျိုးနိုင်ငံတကာကတတ်မှတ်သွားနိုင်တယ်။အဲ့လိုတတ်မှတ်လိုက်ရင်တော့အခုပြည်ပမှာရောက်နေပြီးထောက်ခံနေတဲ့လူတွေလည်းအခုလိုပေါ်တင်ထောက်ခံလို့ရမှာမဟုတ်တော့ဘူးပေါ့မြန်မာပြည်ကလူတွေလို့ပဲတိတ်တိတ်လေးထောက်ခံနေရမှာကဘာအဲ့လိုတတ်မှတ်လဲကိစ္စမရှိဘူးနိုင်ငံတကာကလည်းငါတို့ကိုကူညီနေတာမဟုတ်ဘူးပြီးတော့နိုင်ငံတကာကလည်းဂရုမစိုက်ဘူးကွာဆိုပြီးလှုပ်ချင်လဲလှုပ်ကြပေါ့တော်လိုင်းသမားနဲ့ပြည်တွင်းမှာကြံခဲ့တဲ့လူတွေပဲနှစ်နာပြည်ပရောက်နိုင်ငံရေးဘလော့ဂါတွေကတော့နေသာတပလေးညာကပဲလေ